Medanidagaro loge dama badu dukangaro. Medadi dalarandi hidu kandu budi dabaza. Loge vadawa alili komi bola logadagavaduenai. Medanidagaro meda ilu puebhu bawe wela minyide. ตามะตะวะตะตวยอีมะเสโรอะตะเยชุงกะกอมมะซวาทุกขังกะรอตุเลวันตางะเลชวนเปี่ยวนะลองไสวันลังลายะคุฉะมะโหปิ่วเลยะบาดูยังเลกินเวเบิละมะคะอะอียะบอชุมยะอะตะเยทุมบะบาเสตะดิ เมตตาติตะละรันติหิเมตตาปวยเลยะอิฏฐะสังติอะยังวาโรภิเมตตาติตะละรันติหิเมตตาปวยเลยะอิฏฐะสังติอะยังอวาโรติโพธิตังผ่องผ่องล้วนถ่อมมวลมัลลาทิด้วยอกงตาปะสังกะบะขิปเวปิเวไนตินิเมยสวาตัตตะวาโรติ ทุกขันตุโกสิกเอกาเปยังควายล้วยวันตาตะกะฉันตาจะบาสิกองตะติอาลังตาเตยะจิตเกตุราสิเมีย30กองยะเสเมียนะอนันตสัจจาวลามาชีจะกองตออนันตตัตตวะฤ เบี้ยคาเต็งกิญญ์จะเสบ่สิญญะคาเต็งกิญญ์จะเสบ่โกสิ้นนะบาฉันทาจีนเนี่ยปี่สงจะเสบ่เมตตาดาตรีปุ่นโลจายอออาลุเมตตาผู้สาไว้คลีฤปุ่นนี้โตโซเปเรนอกกาไล่พี่รอตะคอกสิติญญีติญุเทสุไล่จะปี่เดคาอาลุต้องกอกสิเมตตาปูจายอแมโกไส้นัพยาโกไส้นัพยาเอยังกวาเอยัง Kandiyam, Dharmam,
se Yaridan yoyang ega dhammo
Aje ega dhamma ega dhamma suradi ozari adi shivave I. Eda liwezena edi ega dhamma lo suradi zagaha. Dila binya na dila ne binya eri nabjado I adi wezena amivave dila. Tadana lo siyabhita mudo vya vabinyu diya vaza karuna jeshu hopya ra muke pavita di. Loga ma abhya song teya palilo vyo ye eka dhamma. Amya song teya dhamho amya song osa. Elo lude cambio giorni già dire di ega da mano su de mia son te ya mia son osa mia son ya wutu luwa de kulon ye a mia son do botan do ya wutu naku value of a life bawa ye tambo su da ba ne ba pyo de le su ye ti la ne pinya reita ye ba ne ba Era bawang, siwa osa yaru ana minya berpiso sejawala taku long sisi demia. Siwa osa yaru ana yo akolo penta thasi kamu tila lebinya dineku mesi. Todo ye bawang, apu dan osa mayau domo. Amya solo yang wudu todo mayau domo. Bawaye anit tara bawaye tambu go to dumaya wulu di balido ayak yolo chit. Dela benyana me dang di wesana yiri dang ega me kaya di. Tona danda sure pungna. Logama alode ya tensa chocha wida chanta de dita pamoka siya. Yosenebe chori. ปัญญาเลตัดปัญญาสุริกาเวทะ 3 บทตัดตาကိုပြောတာအဲ့ဒီခေအဲ့ဒီခါကလူတို့တတ်အပ်တဲ့ပညာဟာဝေဒ 3 ဘုဝေဒ 3 ဘုကိုတတ်ရင်ဒီပုဂ္ဂိုလ်ကိုအဲ့ဒါပညာတန်လို့တုံးခေကတတ်မှတ်ကြဣရုဝေဒယဇုဝေဒသာမဝေဒဣရုဆိုတာကတော့ ဒီမြမနာဘာသာဝင်တို့ကိုယ်ွယ်တဲ့မြမာတို့ဗိရှုတို့ရှိဝအဲဒီပုဂ္ဂိုလ်တွေကိုဂုံကျေးဇူးတွေအကျယ်တဝင့်အမွန့်တင်ပြီးတော့ဖွင့်ပြတယ်ဉာဏ်ကြီးတွေဟာဣရုအဲဒီဣရုကျမ်းဂန်နေပြီးတော့ဂုံပုတ်ပေါင်းမြုံများစွာဘုန်းကြီးတို့ဟောဗုဒ္ဓနုဒ္ဓရီအဖွင့်ကျမ်းဆိုတာမျိုးပေါ့ အဲ့လိုမြတ်ပါရှင်လို့ရှိဝရရဲ့ဂေါတိဇူတွေကိုပေါ်ပြပြီးတဲ့အခါမှာသူတို့အာပူဇော်ဖို့ပူဇော်တဲ့နီးမျိုးစုံကိုပေါ်ပြတယ်ကျမ်းကယဇုနောက်တစ်ခါပူဇော်တဲ့အခါမှာဘယ်တကူးရှင်အာပူဇော်ရင်ဘယ်ဂါထာပုဂ္ဂိုလ်ဘယ်လိုအသံနေအသံဓာမျိုးနဲ့ရွရမယ်လို့ယုတ်ပတ်တရဇေရဲ့နီးတွေ ยุบัตเตระเสริณีริยุบัตเตฆาถาปุฏฐิโกพอปะฆาราริกะก็ตามะวีระลุจึงจะอ้าภิเวทะ 3 บทก็ปริตาจิติโลนั่นแหละเอริเวทะ 3 บทโกตัดเหยโทเขโทอคากะดาปารกุโลขอดิกะนี้ขึ้นโลสุญปิเอจิโยมล่ะอะล่ะเตนันเวทะนังปารกุโลปาลีโลขณะขณะ အဲ့ဒီတော့နဲ့ဒါနဲ့ဆိုတဲ့ပုံနာဟာဒိဏဝေဒနာပါရဂုဥက္ကုံတို့ကဗြဟ္မဝန်ကြီးတဲ့ယောကချောလိုက်တာဗြဟ္မမင်းကြီးလို့ပဲတလောက်ပြောတယ်ဗြဟ္မဝန်ကြီးဗြဟ္မဝိသတိဗြဟ္မကြီးရဲ့တခါတဲ့ဗဇတ်ကနေမွေးလာတဲ့ဗြဟ္မသားဟောဗြဟ္မနာဝါရကတော့ဒီလိုပဲချီးမွမ်းကြ အဲ့လိုရုပ်လေးချိုးတယ်ပညာလေးတတ်တယ်ဂုံတည်းလေးကြော်ချတယ်ဆိုတဲ့ဒီသောနာဒန္တသူတပည့်ပုံနာတွေ
အရှင်သဖြင့်သူအနာချင်းကပြီးတော့ပညာသင်နေတဲ့အချမ်းအရာတပည့်ပုဒ်ငယ်လေးတွေပညာတတ်ကလေးတွေ300ကျော်ရှိတယ်။အင်္ဂတိုင်းမဂရတိုင်းတန်းကြီးနှစ်တိုင်းရှိရတဲ့အရာရှင်းနေတာကပညာဓာတ်တွေမြောင်များစွာလည်းပဲပညာသင်ကျောင်းသားတွေမြောင်များစွာလည်းပဲသူစီမှပညာသင်ကြ အဲ့ဒါမရှိတော့ဘောတော့ပါမောက္ခဆိုတဲ့စကားပေါ်မှာဒိတာဆိုတဲ့စလုံးထက်ထည့်ပြီးတော့ဒိတာပါမောက္ခအရိုက်ရှင်းနေတာမှာသူကေးတဲ့ဆရာကြီးပဲအင်္ဂတိုင်စံပါမြို့မှာသူနေနေတယ်ရသော်ပြေကိုရောမြတ်လည်းပဲဒီတစ္ဆာရီလှည့်လေတော်မူရင်းနဲ့အင်္ဂတိုင်ရဲ့မြို့တော်စံပါကိုရောက်လာတဲ့အခါ ญาติสาวญาติโกรธเนี่ยกงกระเด็นนี่ตะมะห่มชิ้นจ่อจ้าพี่รอမျိုးလုံးจ่อหวานลုံးจ่อหน่ําเป็ดเนี่ยค่ะหลูนี่อ้อๆจ๊อดๆเนี่ยญาติสาวพญาชื่อหยาก็ตั้วจ้ะรอเอริโทนะตนะปุญญาเลยเวญาติสาวพญาโกรธเนี่ยท่านหมอกอยู่แล้วเวยောက်ล่ะตุตริตริตะอาจารย์เนี่ยเหมี่ยวญาติสาวเนี่ยพญาท่านหมอกยောက် ဘုရားကိုယ်တော်မြတ်ကိုခြေဆုံးကောင်းဆုံးတကုလုံးအစအဆုံးကြည့်ရှုစစ်စေးတယ်ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်မှာဗုဒ္ဓရဲ့လက္ခဏာတွေတကယ်ရှိလားမရှိလားဆိုပြီးတော့စစ်တာမာပုရိသလက္ခဏာ30နဲ့နှစ်ပါးအဲ့ဒါကိုကြည့်ရှုစစ်စေးတယ်30နဲ့နှစ်ပါးတော့မာပုရိသလက္ခဏာတွေကိုကြည့်တဲ့အခါမှာနှစ်ခုသောလက္ခဏာဟာအရာဝတ္ထုတစ်ခုခုနဲ့ ဖုံးထားစီဖြစ်ပြီဒါမျိုးဟာမမြင်နိုင်ဥပမာရှာတော်ရဲ့လက္ခဏာဆိုလို့ရှိရင်ရှာကိုထုတ်ပြီးတော့နှစ်ဖူးအထိယန္တာတစ်ခုလုံးအုပ်လို့ရတယ်ဆိုတော့ဘုရားပြီးတော့အဲ့ဒီရှာကိုသီးသီးလေးကြာယုံလေးလို့ခလာလိတ်လိုက်ပြီးတော့မှဘယ်နာညာနာနန်းတစ်ဘက်ကိုရှာနဲ့နှိုက်လို့ရ အဲ့ဒီလိုလက္ခဏာမျိုးရှိရလားဆိုတာကိုသူကြည့်ကြည့်တယ်နှုတ်ခမ်းတစ်ခုနဲ့ဖုံးထားတဲ့ဒီလျာတော်ကိုသူဘယ်လိုလုပ်မြင်မလဲအဲ့တော့ဘုန်းကြီးတို့ပရိသတ်ကတော့စဉ်းစားပါပေါ့ဘုရားကရှာထုတ်ပြတယ်လို့တွေးခြင်းတော့တွေးမှာပါပဲစကားပြောရင်ပြောရင်လည်းပဲမြတ်စွာဘုရားရဲ့ အာဂရင်ပွက်ပွက်လာတဲ့အခါမှာလျာတော်ကိုသူကြည့်လိုက်ရတယ်။မြတ်စွာဘုရားကိုရောမြတ်ကလျာတော်ကိုထုတ်ပြီးတော့နန်းနှစ်ဘက်ကိုနှိုက်ပြ။မျက်နာကိုလျာတော်နဲ့အုပ်ပြတယ်ဆိုပါစို့ပရိသတ်ကြီး။ဒါထင်ရှားပါပြီ။ကျန်တဲ့လက္ခဏာတစ်ခုကြတော့ဘယ်လိုမှအဲ့ဒီရှာထုတ်ပြတယ်လို့ပြလို့မဖြစ်တော့ ဒါပေမဲ့သောနာတဏ္ဍာပုံနာတယောက်သိစေသတည်းမာပုရိသလက္ခဏာတစ်ခုပေါ့အဲ့တော့သိခြင်းရင်လက္ခဏာကျမ်းကိုဖတ်ပေါ့ဗျာလက္ခဏာသုတ်တံဆိုတာကိုဖတ်ပေါ့ကောသောဟိတဝဋ္ဌဂုံရှောဆိုပြီးတော့လက္ခဏာတစ်ပါးအဲ့တော့ဆိုလိုတာကတော့ဘုရားရဲ့လက္ခဏာတွေကိုပရိသတ်တကယ်ပြောနေတာမဟုတ်ပါဘူးရှင်းလုံးကပညာရှိလူကြီးလူကောင်းတွေဟာ နာမည်ကြီးပုဂ္ဂိုလ်တယောက်ယောက်ရဲ့နာမည်ကြီးဂုံတရင်းတွေကိုကြားပြီးဆိုလို့ရှိရင်ကြားကြားရင်ဦးရပါရငါအရင်တွေ့ရအောင်ဆိုပြီးတော့သွားလိထုံးစံမရှိဘူးမရောက်မီမသွားမီမှာစုံစမ်းနေသေးတာနှစ်နဲ့ချီပြီးတော့ကြားဗြဟ္မာယုပုံနာဘုရားသခင်ကြားမလာသေးဘူးတပည့်တွေလွတ်စုံစမ်းတာ၃နှစ်ကြာ ခုသောနာကဏ္ဍပုံနာလေစုံစမ်းတယ်ဘုရားစီရောက်တော်လည်းပဲစစ်စေးတယ်ဟုတ်လားမဟုတ်လားဟုတ်ပြီဆိုတော့မှရှစ်ခိုးတာတဲ့အဲ့တော့ဒီကနေ့ဘုန်းကြီးတို့မြေကောင်းကမြေကောင်းသမီးအများစုအဲ့လိုဂုံသတင်းတစ်ခုခုကြိုကြားတဲ့ပုဂ္ဂိုလ်တယောက်ယောက်ယသေလာယောဂီလာစာဓုလာပရပိုက်လာဘုဒ္ဓလာမေတော်လာတစ်ခုခုပေါ့ ခေါ်လို့ရကြပြီဆိုရင်ငါအရင်ဥအောင်သွားပြလိုက်မယ်ဆိုတဲ့လူတွေပဲများတယ်။စုံစမ်းစစ်ဆေးတဲ့အလေးအလာမရှိကြဘူး။အေးပြီးတော့မှအများအပြားဖြစ်လဲဆိုအလိန်ခံပြီးတော့ပြန်လာခဲ့ကြ။
အဲ့ဒါကြောင့်သောနာဒနာဘုံနာကဘုရားကိုယ်တော်မြတ်ကဆေစည်းကြည့်မမူးတာလက္ခဏာ ကဘာဥဝါဒအခင်ညဆိုတဲ့သုတ်တော်အရာပေါ်ဟာဒီလူလောကကြီးဟာဗြဟ္မာတွေအသွင်ပြောင်းပြီးတော့ဖြစ်ကြတယ်ကဘာကြီးတစ်ခုပြည့်စည်သွားပြီးတဲ့နောက်ပိုင်းအဲဒီရေကြောင့်လားလေကြောင့်လားမီးကြောင့်လားဒီဓာတ်သုံးပါးတစ်ပါးပါးကြောင့်ကဘာကြီးပြည့်ပြီးဆိုတဲ့အခါ ကျစီကနီးတဲ့ကာမလူသားတွေကပမထဇံဖို့အနည်းဆုံးမေတ္တာတရားပေါ်ပွားများပြီးတော့ဗြဟ္မာပြီးကိုပြောင်းရွှေ့သွားကြတာများနောက်တစ်ပံကဘာအသစ်ပြန်လေတည်ဆောင်လို့ဒီမြေကြီးလေးမိဓာကြီးလေးပါပေါင်းဆက်ပြီးတော့ကဘာကြီးပြန်ပြီးတော့အသစ်ပေါ်လာတဲ့အခါ မိုးရေပေါက်ကလေးတွေကနေလုံးမိရတာစပြီးတော့မြူကလေးတွေနဲ့ဆိုင်းပြီးတော့အဲဒီထဲမှာတပည့်တွေပြီးအနှစ်အသာအခိုင်အမာတွေရောရှိပြီးတော့ကဘာမီလုံးကြီးတစ်ခုရေလို့ပေါ်ပေါက်လာတဲ့အခါကျတော့ဟောဒီလူကြီးကနေကဘာပြက်ခါကြီးဗြဟ္မာကြီးပြောင်းသွားကြတဲ့လူတွေဟာဘယ်လိုတော့ဟိဒုလာခဲ့တဲ့ကဘာကြီးဘယ်လိုပြန်စပြီးလဲလို့ဆိုတာကိုကြည့်ကြလို့ဗြဟ္မာကြီးကနေဆင်းလာကြ ဆင်းလာတော့အဲ့ဒီကမ္ဘာကြီးတွေမှာတဲ့ဘူမိပပတကောဇာလို့ခေါ်တယ်မြေကြီးတွေကပြန်လို့ဘူးလို့ဘာလို့ပေါ့မြေစီမြေသွားမြေဩဇာဆိုတာလေအလွှာလိုက်အလွှာလိုက်အထက်လိုက်အထက်လိုက်မြေကြီးတွေမှာစားကြစပွဲအစီတဝင်းဝင်းနဲ့ဆိုတာမျိုးလို့ဒါတွေအလိုလိုပေါ်ပေါက်နေတာအဲ့ဒါကိုလောလဇာတိက လျှက်ပေါ်တဲ့သဘောရှိတဲ့မြန်မာတယောက်လူလောကတုန်းကအဲ့ဒါအယတနဲ့ပတ်သက်ပြီးတော့ယတတဏ္ဏသုံးချမ်းခဲ့မှုတဲ့ဇယက်ရှိတယ်။အဲဒီယတတဏ္ဏဆက်ရှိတဲ့တဏ္ဏတွေကိုကာမိတ်ဆန္ဒကိုဇန်နဲ့နှိမ်ပြီးလို့မြန်မာပြည်ရောက်သွားကြ။ကိုရောမြေစီမြေသွားမြေဩဇာကိုပြန်တွေးကြတဲ့အခါမှာ အဲ့ဒီတဏ္ဏအငုတ်ကနေပြန်ပြီးတော့အတက်ကလေးပေါက်တယ်လို့ဖြစ်တာပေါ့လေ။စားခြင်းစိတ်ပေါက်လာတယ်တဲ့ယတတဏ္ဏပေါ်လာ။ယတတဏ္ဏပေါ်လာလက်ညှိုးနဲ့ပေါ်ပြီးတော့အဲ့ဒါကိုရှာပေါ်တင်ကြည့်လိုက်တာ။တခါလေးကြိုက်တဲ့အယတတာကိုခံစားတဲ့ဝေဒနာဖြစ်ပြီးတော့ယတတဏ္ဏတွေပေါ်ပြီးတော့လူပြည်လုံးကမြတ်မပြီးမတက်မီလူပြည်လုံးက ယောက်ျားဖြစ်မှုတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်အဲ့ဒီမှာယောက်ျားရဲ့သဘာဝတွေပြန်ပေါ်လာတယ်ပုံဘာဝရုပ်လူပြည်လောကအမျိုးသမီးဖြစ်မှုတယ်ဆိုရင်အဲ့ဒီမြန်မာဟာအဲ့ဒီဘာဝရုပ်ပြန်ပေါ်လာဗိဓမ္မာသင်္ထားတဲ့လူတွေနားလည်မှာကယူပါလောကိပါဏဂါနာဒိဋ္ဌယနတိအဲ့ဒီယူပက္ခန္ဓာငါယူပက္ခန္ဓာနဲ့တကွာတော့နာမက္ခန္ဓာ ဒီယုတ်ခန္ဓာနံခန္ဓာအစုံရှိတဲ့မြမဘုံမှာဂာဏပဒါဒဇိဝါပဒါဒကာယပဒါဒဆိုတဲ့ယုတ်သုံးမျိုးတို့မရှိဂာဏပဒါဒရုပ်မရှိဘူးဆိုတာကိုပြောတာကနှောက်ခေါင်းတို့ရှိတာပေါ့အနံ့ကိုခန္ဓာဉ္စွမ်းရှိတဲ့ပဒါဒရုပ်စင်စစ်တစ်ဒီဆိုတဲ့ဒီယုတ်မျိုးပေါ့မရှိ နောက်လျှံရောရှိတာပေါ့ဗျာမြန်မာလဲစကားပြောသေးတာပဲဥစ္စာအရသာကိုခံယူသောဇိဝပဒါရကရှာတယ်မှာမရှိကိုရောရှိပါလေကာမဂုဏ်ခံစားတဲ့ကာယပဒါဒမရှိတာကုရောပါပြည့်လဲဆိုတော့ဘုံမိမပတော်ပပတကောဇာကိုကြည့်ပြီးတော့စားခြင်းစိတ်ပေါ့ယသတနာလဲရောက်ရောဇိဝပဒါရယုတ်ကြီးကပေါ်လာ ဆလဲဆလဲရောဗာပြည့်လေအဲ့ဒီအစီဩဇာတွေဝင်ကောင်းနေရောက်တာတဲ့တပြိုင်နက်တည်း
Dari Biantoga, Mesura, Alon Dibida, Biada, Lizard Goya, Somazavani, not so Dari, Gushia, Dira. Eddie Kanagua, Babi Lesro, Eddie Baba Yodi, Boma Yodi, Bian Biro, Pola. Dahado, see with us, they are coming, check the cook. Tamasega, Bodena, Dodo, ma. Idan Pabana, Baker, we dug up the mood, the young Ria, this son. Yayandana Yayandana Brida Yi Nama Sele Sama Bono Bawika Dobby Doka the Mudia Doka ye a chong sure did this Yayandana Eridana Babe Eridana Ha looked at the lay sure of Bono Bawika Marele? Pono Bawika Suraga produce the suffering life again and again. Bawaye Dokaru Takaraka Chisi de Boshi Dana. Kuzangani Nintalu Bari Pyo Kana Badada Zaywa Badada Ne Kaya Badada Pyo. Any banario, though my biodo, di banario, though my goma, shit it with another bale. Yum. Tow with another bale, you do with another bale, but they did another new leve. Lonely. Good of Bian Bola de Begasa, Yata, Tanagasa. And a young Juba, Danada, Danasa, he did Dana Chopparim. Kava Ukala, Lubuwa, you, Beta Nagandi, Salai, the Lesser, Breda, Shiga, Yata, the Naga, Sabi, Birma, Adoin, Biong, Bido, Yojamima, Bola. Era Yojamima, Bogaya, Badada, Yodi, Bo, Edi, Baba, Boma, Wadi, Bobby Lesser, oh, Meduna, Ragadi, Bari, Pshila, Bo, Era, Ludi, Dilu, Sapa. Tengenya dodo ma miaso bia kaba u ko dilo pian pyo pya da wen sia ji ga ro myo di ga ni de pye pye a twin pyaung di do lu phit de na buddha ye desana ro ma ga do bian ma ga ni a twin pyaung di do lu phit de bo yi ro parita ji be ga phit ye po kaung le myo ga phit da ko chai da la အဲ့ဒါဆိုမကြခင်မြောက်ပြန်ဖြစ်ချင်ဖြစ်ပါမယ်။ဒီဘောလူရှင်လေသွားတာ။မြောက်ကနေပြီးတော့လူပြစ်လာတယ်ဆိုရင်တပြည့်တပြည့်လူတွေကမြောင်းစိတ်ပေါက်လာလို့ရှိရင်အမီးတွေပါပြန်ပေါ်ချင်ပေါ်လာမယ်နော်။နောက်ပိုင်းကိုမကြမကြစမ်းကြည့်ရမယ်။အဲ့ဒါငုတ်ကလေးထလာပြီဆိုရင်တော့ခွဲစိတ်ခံနေမှာသွားပြီးအဲ့ဒါပြတ်ပြီးဟောတယ်။ဒီတော့ရေမြန်မာကနေအသွေးပြောင်းပြီးလို့ဖြစ်တာအဲ့ဒါကတော့ ဒါဘုရားဘာသာကျမ်းစာအရာပေါ့ဟိန္ဒူကလည်းအရာကဗြဟ္မာကနေခရီးလောက်တာဖန်ဆင်းတာတဏ္ဍာကဖန်ဆင်းတာမဟုတ်ဘူးဗြဟ္မာကဖန်ဆင်းတာဒါဟိန္ဒူကလားဗြဟ္မာကလူကိုဖန်ဆင်းတဲ့အခါကျဗြဟ္မာကြီးဗဇက်ကနေပြီးတော့ဗြဟ္မဏမျိုးကိုဖန်ဆင်းတယ်ဒါတစ်မျိုးရ ရေဘကနေပြီးတော့ခတ္တိယမျိုးကိုဖန်ဆင်းတယ်ဒါတစ်မျိုးရနောက်ချက်ကနေပြီးတော့ဝိတ္တမျိုးကိုဖန်ဆင်းတယ်ဘယ်နှမျိုးရမျိုးပါပဲဗျာမဏဗျမုံသောမုခ္ခတောနိခန္ဓာဗျာမဏဗျမဏခေါ်ဆိုတဲ့ပုံနာတွေကဗျမုံသောဗျမမင်းကြီးရဲ့မုခ္ခတောခံလွင်းကနိခန္ဓာဖွာကြတယ် သူတို့ဗြဟ္မဏမျိုးတွေတဲ့ဗြဟ္မာကြီးဗဇက်ကနေဖွာလာကြတာနောက်တကခတ္တိယအဲ့ဒီဗြဟ္မဗဇက်ကဖွာတဲ့ဗြဟ္မဏမျိုးဟာဗြဟ္မာကြီးဟောတဲ့ဗေဒင်သုံးဘုံကိုသူတို့အပိုင်ရတယ်ဒါသူတို့ယူဆပေါ့လေအဲ့ဒီခေတ်ကပညာရေးဆိုလို့ရှိရင်ဗေဒင်သုံးဘုံဟာထိတ်ဆုံးပဲပြည့်စုံတော့ပညာအလုံးကဘုသူ့လက်ထက်ရောက်ဗြဟ္မဏတွေလက်ထက်မှာသူတို့ ကုန်မိတ်ပါတာနောက်တကပြမကြီးရင်မကနေပြီးတော့ခတ္တိယဥရတောနိခန္ဓာ
ခတ္တိယခတ္တိယခေါ်ဆိုတဲ့မင်းမျိုးတွေကြတော့ယမုန်တော့မြမမင်းကြီးရဲ့ဥရတော်ယင်ဘာကနေခန္ဓာပွားကြတယ်ခတ္တိယဆိုတာခေတ္တနံအဓိပတိခတ္တိယောပဲမြကြီးအလုံးအုပ်စုတဲ့ပုဂ္ဂိုလ်မျိုးတွေကိုခတ္တိယမင်းမျိုးပေါ့မင်းဆိုတာမြကြီးအကုန်ပိုင်တာပဲမြေပေါ်ရောမြေအောက်ရောအကုန်ပိုင်တာဒါခတ္တိယ အဲ့ဒီမျိုးပဲကလာလဲဆိုတော့ပြမကြီးရှင်ဘက်ကထုတ်တာအဲ့ဒီအလုံးအုပ်စုတဲ့ပုဂ္ဂိုလ်မျိုးတွေကိုခတ္တိယမင်းမျိုးပေါ့မင်းဆိုတာမြကြီးအကုန်ပိုင်တာပဲမြေပေါ်ရောမြေအောက်ရောအကုန်ပိုင်တာဒါခတ္တိယအဲ့ဒီမျိုးပဲကလာလဲဆိုတော့ပြမကြီးရှင်ဘက်ကထုတ်တာနောက်တစ်မျိုးကြတော့ဝိသဝိသ ဘာမျိုးလဲဝိသဆိုတာစီးပွားရေးလုပ်ငန်းတွေကိုအကုန်ကင်ထားကုန်တယ်ကြီးတွေတစ်ထည့်အဲ့ဒီတစ်ထည့်ကုန်တယ်မျိုးတွေကြတော့တစ်ထည့်တွေကျွဲကုန်တယ်တွေတဲ့ဘယ်ကပွားမြန်မာကြီးချက်ကပွားတယ်ဝမ်းပိုက်ဆိုတော့ဗျာဒါကြီးပေါ့ဗျာအကုန်တို့လောင်ထားတာဟိုပိုက်ဆံတွေလုံနေဗန်တိုက်ကြီးနယ်လဲတူတယ်လို့တွေးကျင်နဲ့တွေးပေါ့ကုန်တယ်တွေမြမချက်ကထွက် ဘယ်နှမျိုးရဝိရသုံးပုံလည်းပဲမအုပ်ဆိုးရမြည်ကြီးလည်းပဲမပတ်ဘူးစီးပွားရေးလည်းပဲဘာမပတ်လက်လုံလက်စားခတ္တိယကခိုင်ခိုင်စည်စည်ဗြဟ္မဏကလည်းခိုင်ခိုင်စည်စည်ဝိသဆိုတဲ့ဂုံတွေကလည်းခိုင်ခိုင်စည်စည် အဲ့လိုခိုင်းတယ်များစီတယ်များလောက်ကြရမယ်အလုတ်သမားလေသမားကြတော့ဘယ်နာပွားရင်ကောင်းမလဲလို့ခုချက်တော့ရောက်သွားပြီဘယ်နာပွားရင်ကောင်းမလဲလို့တွေးတာကြည့်ကြရဟုတ်လားဒါပေမဲ့ဗြဟ္မဏမျိုးတွေကိုကျေးဇူးတင်ဖို့ကောင်းတာကဟိုဒုဒီပို့လိုက်တယ်ဗျာ သုဒ္ဓါဇာနုတော်နိခန္ဓာသုဒ္ဓါဆင်းရဲသောမျိုးတွေကြတော့ဗြဟ္မုံတော်ဗြဟ္မာမင်းကြီးရဲ့ဇာနုတော်ဒုက္ခနေပြီးတော့နိခန္ဓာပွားကြတယ်ဆင်းရဲသောအလုသမားတေသမားတွေဗြဟ္မာမင်းကြီးရဲ့ဘယ်ကပွားလဲဒုက္ခနေပွားတယ်ဒါကြည့်စေကအကူမြရရင်ဘလော့ကောင်းမလဲလို့နော်ချောင်းဆိုးတာပေါ့ ဗြဟ္မုံသောဗြဟ္မာမင်းကြီးရဲ့ဇာနုတော်ဒုပ္ပစေကံနေပြီးတော့နေခန္ဓာဘွားရတယ်။ဘယ်နှမျိုးဖြစ်ပါ?ဒါပါဥကအမျိုးကြီး၄ပါးလူတန်းစားခွဲခြားတဲ့လူမျိုးကြီးခွဲခြားတဲ့ရှင်ဟောင်းအိန္ဒိယအယူဆ။အဲ့တော့ဗြဟ္မဘဇက်ကဘွားတဲ့လူမျိုးဟာဘာဖြစ်လဲ?အမျက်ဆုံး။ယင်ဘက်ကဘွားတဲ့ မင်းမျိုးကဒုတိယအမျက်ဆုံးချက်ကဘွားတဲ့တတိယမျိုးသည်တတိယအမျက်ဆုံးအညံ့ဆုံးကတော့ဘုရားဘွားအလုံးသမားလေသမားဆင်းရဲသားတွေဒုကောင်းမှနေရာရတယ်အဲ့တော့ဘုရားကမိကြီးတဲ့ဟေးသောနာတန္တဒုကောင်းကြောင့်ရိတ်တာတဲ့ယဟန်မျိုးတွေဘယ်ကဘွားလဲခုနလေးမျိုးတည်းမပါပဲဖြစ် အဲ့တော့ပြောတယ်ကိုတော်တို့ဘုန်းကြီးမျိုးတွေမြမကြီးရဲ့ခြေဗမိုးကဘွားတာဘုန်းကြီးတို့အညံ့ဆုံးပဲဘုန်းကြီးတို့ကမြမခြေတောင်းမှနေရရခြေဗမိုးမှနေရရခြေဗမိုးမလို့တော်တော်သေးရဲ့ခြေဘွားဆိုရင်ဒုက္ခအနှင်းတောင်းခံအောင်အဲ့ဒါကြောင့်ဟိန္ဒူဇင်နဲ့ဗုဒ္ဓဇင်အခြေခံအချင်းအဲ့ဒီကစပြီးတော့အစင်မပြေကြတာ ဗုဒ္ဓကတော့အဲ့ဒီလိုခရီးလုထာကိုလည်းပဲဗုဒ္ဓရဲ့ကမ္မဝါဒကလက်မခံဗုဒ္ဓရဲ့ဝါဒကဒီခရီးလုတဲ့ဖန်ဆင်းတဲ့သဘောမျိုးကိုလက်မခံမဲနဲ့ပါတယ်လေကံကိုပဲပြောသွားကမ္မသတ္တိဝိပဇ္ဇတိပဲကိုယ်ကံတိုင်းကိုယ်ဘဝကိုယ့်ဟာကိုယ်ဖန်ဆင်းသွားတာဒီလိုပြောတာ ကဲဒီကိုယ်ကံလို့ခေါ်တဲ့စေတနာထဲမှာလောဘတွေလွှမ်းမိုးနေတယ်အဲဒီပုဂ္ဂိုလ်ရဲ့ဘဝဟာပိဋ္ဌာကဲသို့ငတ်ပြတ်တဲ့ဘဝကိုဖန်ဆင်းမှာ
เสรณาဆိုတဲ့ကံထဲမှာဒေါသတွေလွှမ်းမိုးနေလို့ရှိတယ်။ဘာဖြစ်လဲ။ငရေသားတွေတို့အလွန်ဆင်းရဲပြီးတော့အစဉ်သဖြင့်ပူလောင်နေဘဝမျိုးကိုပါစင်။အဲဒီเสรณาထဲမှာမောဟတွေဝင်ပြီးတော့လွှမ်းမိုးသွားလို့ရှိတယ်။เสรณาကခရီးလုပ်တာเนาะ။လောဘလောကမောဟနောက်ကနေသူကမော်တီဗေးလုပ်ပြီး เออโมหะก็หนีไปแล้วนอกก็ต้นไปไล่ได้จ้ะศีลนาก็พันธุ์สิ้นแล้วตริษังเกตุตัวบวชญูฤทธิ์ล่ะอาจารย์โจก้องสุไม่ติฤญูฤทธิ์ผิดล่ะถ้าอกุโตให้ต้องมาโหเว้ยกุโตให้ต้องมาสร้างอย่างแล้วก็ปริไกฤทธิ์ดีเปล่าเนี่ยอภิหาดันตัวเลยเนี่ยตัดล่ะเหตุปิเสยมาอโลภะสุราบาเลยอโลภะสุราบาเลยปริไกฤทธิ์ไม่รู้จริงน่ะเนาะ เอ้อมาปี่ส่งเนี่ยบาตาเนี่ยอโลภะสุดาตะเกรโรปี้ดาอโลภะสุดาบาลุดาปี้ดาเอออลุตันน่ะปุจจะเนี่ยญาณมาอโลภะเนี่ยปี้นี่ล่ะเออปี้ได้สุดิอโลภะเนี่ยด้วยได้สีรณะก็บันซิ้งเนี่ยจွယ်วัดชำนาญได้บวชนี้ตัวก็ครีเอาอดอธะสุดิองค์ษาก็เมตตาและอิจฉันนา เออ้อดอทานเนี่ยด้วยได้ศีลนาก็บันซิ้นတော့ลุบวายี้ก็โอ้ฉันนี่เปาะชวนเนี่ยเปาะชวนบวยก้าวเนี่ยบวายี้ทุกข์ผิดล่ะอมโหหะสุราก็ปัญญาเลยเออปัญญาเนี่ยด้วยได้ศีลนาก็บันซิ้นเนี่ยတော့บาผิดเลยญาณก้าวเนี่ยปกปู่นี่ดาโลกนี้ป้อล่ะดูรู้ผิดดาให้จอกบ้านเนี่ยปัดเสร็จแล้วดาพุทธะเยอภิธรรม တော့အဲ့ဒီလူတို့ရဲ့ပင်ကိုစွန်းကြီးဆိုတဲ့စိတ်စေတသိက်တို့ကိုဘေးဖယ်ထားလိုက်ပြီးတော့မှာเนาะအနန္တတကုရှင်ကောင်းဝင်ဘုံကဗြဟ္မာဆိုတဲ့ဘုရားသခင်ကိုဒီနေရာမှာဖန်ဆင်းရှင်ဖြစ်သွင်းလိုက်တော့အဲ့ဒီဝါဒကလူပဒါနဝါဒမဟုတ်ဘူးတဲ့ပြိတ္တာကြီးဘာမဟုတ်ဘူးလဲ ญาณพุทธะเนี่ยวาทะก็ลุตะยอกชิ้นตะยอกชิ้นเนี่ยเจตนาอโลภะอโทสะอโมหะสุริอสัตย์ရှိတဲ့စိတ်စေတသိက်ကိုပဒါနထားပြီးဖြစ်ဖြစ်ญาณพุทธะရဲ့วาทะကလူပဒါနวาทะวาทะနှစ်မျိုးကိုပြိတ္တာကြီးဒီလိုနားလည်ရဟိုမိုစင်ထရစ် တီချင်းနဲ့သီโอစင်ထရစ်တီချင်းဆိုတာအဲ့ဒါဒီတော့ ဘုရားရှင်တို့ရဲ့အယူဆအရလူတွေဒီလိုပေါ်လာကြ။အိုဟိန္ဒူဝါဒရှေးခေါဝါဒအရာကြတော့မြန်မာဖန်ဆင်းလို့ဘောဗဇကဖန်ဆင်းခြင်းမက္ခဖန်ဆင်းချက်ကဖန်ဆင်းဒုက္ခဖန်ဆင်းခြေဖို့ကဖန်ဆင်းဒါလူမျိုးတွေဒီလိုပေါ်လာတယ်ဆိုပြီးတော့အယုတ်အလအမျက်တွေခွဲသွား။ဒါဗုဒ္ဓကတော့တဲ့အဲ့ဒီလိုဇန်းနဲ့လူရဲ့အယုတ်အလအမျက်ကိုမခွဲရဘူး။လူရဲ့အယုတ်အလအမျက်ကို บาเนคว่ําเลยสรยอัจฉิเนคว่ําเลยบาเนแลอัจฉิญาติยาสัตอาภิวัตตโลยุ่มมาทีนาโหติไม่ผิดไหนญาติยามิวสัตอาภิญาณมโนมนต์เนี่ยปกโกမျိုးเลยเวนาโหติไม่ผิดไหนกัมมุนะวัตตโลโหติกัมมุนาโหติญาณมโน ไอ้หลูเนี่ยกั้นซื้อได้ศีลนาอเลยยุตตาเลยหลูยุหลูเนี่ยผิดไหนเลยสัตอาภิญอยุอเมียไม่ผิดไหนกูบาเนี่ยผิดไหนเลยศีลนาดีหูต่อกั้นทุตุปุเรทุตุอหมุอาเลยอซาตาเลยทุตุที่อยุอละอเมียผิดไหนเลยเอ้อแล้วพระพุทธเจ้าว่าดินกุก็ရှင်ပြီးတော့နားလည်ထားလိုက် เอรอทานะทานะปุญญาก็พระองค์ก็เมียก็มีเฮ้ทานะทานะเตโลอมิวภยมนะอมิวภยมวัสสะก็บวชลูกอเญสงฆ์มิวลูกไม่เปล่าบีเอริภยมนะอมิวโตเยอเยชิ่งภยมนะขอลောက်เตอเยชิ่งเบญนะป้าชิดะเลยไม่จิเดเอริราทานะทานะก็ชอบแต่พระองค์ก็จิรอมุโตอุเมสสะเปียภยมนะขอผู้อย่างอเยชิ่งงามิวบาเปีย
Pridaye, bari bari. Zadi, no? Wanna, bira, wida, bira, lila, na bira, bina. Alonsulia, zoda, bali, doji, nya, ye, ethnic, bredaye, ngalo, mata. Zadi, caste, amyoza. Biamana, zodaha, amyoza, mya, amyoza, tanshin. တပည့်တော်ကနေစပြီးတော့နောက်ပြန်ပြီးတော့ရေအတွက်80သောအမေဘေဘွားဘီဘဲအဲ့ဒီဆိုကိုနေစမျိုးကနေစနောက်ပြန်ရေအတွက်ရေမြန်မာမျိုးနဲ့တခြားအမျိုးဟာမရောရှိရဘူးတဲ့မျိုးတန်အဲ့ဒါနံပါတ်1အမျိုးဇတ်တခြားအမျိုးနဲ့မရောပဲအမျိုးတန်ချင်းဒီမြန်မာခေါ်ချင်းရဲ့အကြောင်းတစ်ပါးသူတို့အမျိုးကိုဟလာအမြတ်ထားပြောနေတာ နော်တတိယကဝေဒသုံးပုံတကြွရမယ်ဇတုထကဒီလရှိရမယ်ပေစံမကပညာတတ်ရမယ်ငါကျက်အဲ့ဒီအချင်းငါချင်းနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာဗြဟ္မဏဗာဖျားအဲ့ဒီတော့ဆိုတာဘုံတော်၆ပါးတကယ်မရချင်းကိုရောမြတ်ကဟေးသောနန္ဒနာမြရှိတဲ့ပုံသားသင်ပြောတဲ့အင်္ဂါ၅ပါးတွေကတခုကိုလျှော့ပြီးတော့၄ခုတည်းနဲ့မင်းတို့ဗြဟ္မဏမလုံးနိုင်ဘူးလားဟုတ်မြတ်စွာဘုရားဘာလျှော့ခြင်းလဲအမျိုးဇတ်ကိ
သီလရှိရမယ်ပညာရှိရမယ်အဲ့ဒါဆိုရင်ဒီရည်ချင်းသုံးပါးတွေကလည်းပဲရည်ချင်းတစ်ပါးပါးကိုရှော့ကြအောင်စုဝါဘုရားကဘာရှော့ရင်လည်းများစွာပဲဘေဒင်သုံးပုံဘာလုပ်ဖို့လဲကွာဘေဒင်တတ်တမတတ်တသီလနဲ့ပညာအဲ့ဒီနှစ်ခုတည်းနဲ့ဗျမဏလုံးလုံးမဖြစ်ဘူးလားဖြစ်ပါတယ်ဘုရားဘုံသားကြီးကစိတ်ကောင်းရှိတယ်ဘုံသားရဲ့ရည်ချင်းပင်လည်းခုပြုတ်သွားပြီလေနှစ်ခုပဲကြံတော့နောက်ကဘုံသားတွေစူးပွက်ပြီးတော့လာပြန်ရပါစို့နောက်ကြရင်တို့ qualification တွေအကုန်ပုံသွားလိမ့်မယ်ဆိုပြီးတော့စိတ်ဆိုးကုန်ကြညဇောဘုရားကလှမ်းပြီးတော့ဟေးဒီပွဲမင်းတို့နဲ့ပြောတာမဟုတ်ဘူးသင်တို့ဆရာနဲ့ပြောတဲ့ပွဲသင်တို့ဝင်မရှုံးနဲ့ဆရာကြီးကလည်းအေးလူကြီးလူကောင်းဆရာကောင်းတပည့်ဆိုတဲ့ဥစ္စာဟာဆရာသမားပြောတဲ့ဝိုင်းထဲမှာဝင်မပြောရဘူးဆိုတော့ငြိမ်သွားကြသီလနဲ့ပညာဒါပဲကြံဒီတော့ညဇောဘုရားကဟေးသောနာတဏ္ဍမီရှိတဲ့ဘုံသားအဲ့ဒီသီလနဲ့ပညာဒီနှစ်ဖြာသောအရေးချင်းတဲ့ကလည်းမင်းတစ်ခုခုလျှော့သီလကိုဖြုတ်သို့မဟုတ်ပညာကိုဖြုတ်တစ်ခုတည်းနဲ့မင်းမြင်မနာဖြစ်နိုင်သလားမေးကြည့်တယ်ဟာအဲ့ဒါတော့မဖြစ်နိုင်ဘူးဘုရားဘုံသားကြီးဘလောက်အသိဉာဏ်ရှိပြီးတော့ဟလာကုတော်ကောင်းစိတ်ပါတယ်ဆိုတာသီလကိုလည်းမလျှော့နိုင်ဘူးပညာကိုလည်းမလျှော့နိုင်ဘူးဒီအရေးချင်းနှစ်ပါးတပန်းမမလျှော့နိုင်ဘူးအဲ့ဒီနှစ်ခုတည်းကတစ်ခုခုပြုတ်သွားရင်ဗျာမဏ္ဍလည်းပဲမပြင်းနိုင်ဘူးတမဏ္ဍလည်းမပြင်းနိုင်ဘူးခတ္တိယလည်းမပြင်းနိုင်ဘူးဝိသလည်းမပြင်းနိုင်ဘူးသုတ္တလည်းမပြင်းနိုင်ခတ္တိယဗျာမဏ္ဍဝိသသုတ္တဘယ်မျိုးမဆိုမရှိမဖြစ်တဲ့အရေးချင်းကဒီနှစ်ခုပဲဗျာလူတို့ရဲ့အမျက်ဆုံးဥစ္စာဆိုတာဒီနှစ်ပါးပါတဲ့။ဘာနဲ့ပါလဲ။အဲဒီကဘုန်းတော်၆ပါးသခင်မယားရှင်ကိုရောမြတ်ကဟာတိနဟာတံဓောဝတိပါတိနပါတံဓောဝတိယထာလက်တစ်ဖက်နဲ့လက်တစ်ဖက်ကိုစီကြောရသလိုပဲခြေတစ်ဖက်နဲ့ခြေတစ်ဖက်ကိုစီကြောရသလိုပဲရိတရီချီစီရဟိဆိုရင်ခြေတော့နှစ်ဘက်လုံးကိုရေလောင်းပြီးရဲ့ဘဲချီကိုညာချီနဲ့ပွတ်တယ်မှန်ရဲ့လားမှန်ပါပါခြေတော့နှစ်ဘက်စလုံးကိုလက်နဲ့ကုန်းပွတ်တဲ့လူဟာမရှိသလောက်ပဲဘဲချီကိုညာချီနဲ့ပွတ်တယ်ညာချီကိုဘဲချီနဲ့ပွတ်တယ်ဘဲလဲမှညီချီပေးရင်လည်းပဲအဲ့ဒီဘဲလဲကိုညာလက်နဲ့ပွတ်တယ်ညာလဲမှညီကြည့်ပြီးတော့လဲပဲညာလဲကိုဘယ်လဲနဲ့ပွက်တယ်ဒီလိုမဟုတ်လားမှန်ပါဗျာဟာဒီနဟတ္တံသောဝတိလက်တဘဲမှညီကြည့်ပြီးတော့ကိုလက်တဘဲနဲ့စေကြောသလိုပဲဘာရီနာဘာတ္တံသောဝတိခြေတဘဲမှညီကြည့်ကထာကိုခြေတဘဲနဲ့စေကြောရသလိုပါပဲဧဝမေဝအဲ့ဒီနည်းအတိုင်းပဲတဲ့သီလပရိဒေါဒာပညာပညာပညာကိုသီလပရိဒေါဒံသီလနဲ့စေကြောရတယ်ပရိသတ်ရဲ့ပညာကိုဘာနဲ့စေပညာဘလောက်တတ်တတ်ကိုကျင့်တရားမရှိရင်အဲ့ဒီပုဂ္ဂိုလ်ဟာအငြိကြီးကတဲ့ခေါက်ကိုကျင့်တရားဘလောက်ကောင်းကောင်းနဲ့ပညာမပြည့်စုံရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဟာမတောက်ပြောင်းသီလကောင်းပြီးတော့ပညာမတတ်လို့ရှိရင်လည်းမတောက်ပြောင်းပညာတတ်ပြီးတော့သီလမရှိရင်လည်းမတောက်ပြောင်းလက်တစ်ဘက်မှာကြီးကတ်တယ်လို့ပဲအဲ့ဒါတစ်ဘက်နဲ့တစ်ဘက်ပြန်လည်ပုတ်ပြီးတော့စီကြောရတယ်လို့သီလပြည့်စုံတဲ့ပုဂ္ဂိုလ်ကအဲ့ဒီသီလကိုအခြေခံပြုပြီးတော့သီလဘောမှာပညာကိုတည်ဆောက်ပညာတဲ့ပုဂ္ဂိုလ်တွေကလည်းပဲပညာကိုအခြေခံပြီးတော့ပညာရေးပေါ်မှာကိုခြင်းတရားကိုတည်ဆောက်အဲဒါကိုသီလပရိဒေါတာပညာပညာပညာကိုသီလပရိဒေါတာသီလနဲ့ဆေးရပါတယ်ပညာပညာကို
ဒီလာပရိဒေါတာဒီလာနဲ့ဆေးရတယ်ဒီလာပရိဒေါပညာပရိဒေါတံဒီလာဒီလာပြီးဒီလာကိုလည်းပညာပရိဒေါတံပညာနဲ့ဆေးရတယ်ဒီလာပရိပါဝိတာပညာပညာပညာကိုဒီလာပရိပါဝိတာဒီလာနဲ့ဒီဆောက်ရတယ်ပရိဒါရဲ့ပညာကိုဘာနဲ့ပြည့်စုံပြောထောင်း ပညာကိုကိုကျင့်တရားနဲ့ပြုစုပြုထောင်မှာအဲ့ဒီပညာတောက်ပြောင်လာမယ်နောက်တကပညာပရိပါပညာပရိပါဝိတံသီလံကိုကျင့်တရားကိုလည်းပဲပညာရင်းနဲ့ပြုစုပြုထောင်မှာအဲ့ဒီအကျင့်တရားရောပညာပါတောက်ပြောင်လာမယ်သီလဝတ္တောပညာသီလရှိတဲ့ပုဂ္ဂိုလ်မှာပညာရှိမယ်ပညာဝတ္တောသီလံပညာရှိတဲ့ပုဂ္ဂိုလ်မှာသီလလည်းရှိလာနိုင်တယ် ยถาทีลันตัตตะปัญญาญิงปุคคโหมทีลันရှိတယ်ဆိုရင်သူပုဂ္ဂိုလ်မျိုးမှာပညာလည်းရှိနိုင်တယ်ยถาปัญญาตัตตะทีลันญิงปุคคโหมทีลันတတ်တယ်ဆိုရင်သူပုဂ္ဂိုလ်မျိုးကိုကျင့်တရားလည်းကောင်းလာနိုင်တယ်ရဲ့လို့ပဋ္ဌာနလူတော်ဆရာဖြစ်တော်မူသောဘုရားပပိညုသည်အဝါစာကရုဏာရှိရှုဟောကြားတော်မူခဲ့ပါပေသတည်း သီလနဲ့ပညာဒီနှစ်ခုကြတော့ဘယ်ရခြင်းကိုမှဖြုတ်လို့ထုတ်လို့မဖြစ်တော့ဘူးတဲ့လူသားတိုင်းမှာမရှိမဖြစ်တဲ့အခြေချင်းဟာဒီနှစ်ခုပဲဒီတော့ဘုရားကမေးသေးတယ်ဟေးသောဏဒန္တသီလပညာဒီနှစ်ခုဟာလူဘဝရဲ့တန်ဖိုးပဲ The value of life လို့တော့မင်းပြောပြီးကွာဘာလဲသီလအဓိပ္ပာယ်မင်းပြောစမ်း ပညာရဲ့ဒီပဲလေးကိုမင်းပြောစမ်းဆိုတော့သီလဆိုတဲ့စလုံးတော့သိတယ်ဗျသီလရဲ့ဒီစီကံဥပရိအသေးစိတ်နဲ့သီလစောက်တည်တဲ့နည်းတွေတော့တပီးတော်တို့မသိဘူးတဲ့သီလဆိုတာလောက်ပဲစလုံးမသိတယ်သီလဒိဗေနဲ့စောက်တည်ပုံကျင့်သုံးပုံကိုမသိဘူးပညာရောဆိုပညာဆိုတဲ့စလုံးတော့သိတာပေါ့ဗျာပညာဆိုတာ ဘာသိဘာတရပညာဆိုတာဒါတော့တပီးတော့မသိဘူးအဲ့ဒါပဲဘုန်းကြီးတို့ပြိဿာကြီးစလုံးလောက်သိယုံတဲ့ဒါတကယ်အသိအတတ်မဟုတ်စလုံးလောက်ပဲသိတဲ့လူတွေကလွန်များဘုန်းကြီးတို့ဆမီနာတစ်ခုပေါ့အိန္ဒိယမှာလွန်ခဲ့တဲ့တနေ့ကဒီနေ့ပြည်တော်ဘုန်းကြီးတို့မသွားဘူးလွန်ခဲ့တဲ့တနေ့ကဗာရာဏသီမိဂရာဟော ဆမီနာတစ်ခုလုပ်တယ်အင်တာနက်ရှင်နယ်ဘုဒ္ဓဆမီနာအဲ့ဒီမှာစာရန်လေးပြောကြဖတ်ကြရေးကြပြောကြဖတ်ကြတဲ့အထဲမှာပေါ့လေဝိပဿနာဆိုတဲ့စလုံးအကြောင်းကိုရောက်သွားတယ်အဲ့တော့ဟိန္ဒူဆရာကြီးတယောက်ကပြောတာဝေဒသုံးပုံမှာဝေဒသုံးပုံမှာတဲ့ဝိပဿနာရှိပါတယ်ဘုရားပြောလား ဥပနိရှာဉာဏ်ကြီးတွေထဲမှာဝိပဿနာရှိပါတယ်သူပြောတယ်အဲ့တော့ဘုန်းကြီးကထပ်ပြီးတော့ကောင်းပါပြီဝေဒသုံးပုံမှာဝိပဿနာဆိုတာရှိတယ်ဆိုရင်အဲ့ဒီဝိပဿနာနည်းစနစ်ကလေးကိုအခုကျုပ်ကိုနည်းနည်းလေးတော့ပြောပြစမ်းပါညာဗုဒ္ဓရဲ့ဝိပဿနာနဲ့ဘာများထူးတယ်လဲလို့ အဲ့ဒါလေးကိုနိုင်ရှင်ပြီးတော့ကျုပ်နားလည်ခြင်းပါလေပြောပြစမ်းပါလို့ဆိုတော့သူကအဲ့ဒီဥပနိရှာတို့ဝေဒရုံနဲ့ပတ်သက်တဲ့ဌာနမှာသူကဌာနမှုပဲပရိုဖက်ဆာပဲအဲ့တော့သူဘာပြောလာလဲအဲ့ဒီစလုံးတို့တွေ့တာအမှန်ပဲဗျာတဲ့အာထုတ်တဲ့နီးတော့ကျုပ်ရှားမတွေ့ဘူးတဲ့အဲ့ဒီတော့မှရှင်းပါနော်ဘာပဲရှိလဲပရိသတ်စလုံးပဲရှိ နိဗ္ဗာန်နိဗ္ဗာန်ဆိုတဲ့စလုံးနေရာတကမှာရှိခြင်းရှိပဲမြတ်ဗုဒ္ဓရဲ့အဘိဓမ္မာနိအယနိဗ္ဗာန်မျိုးတော့ဘယ်သူမှသိမှာမဟုတ်ဘုရားဘာသာဝင်ကလွှဲရင်ပေါ့အဲ့ဒါကြောင့်မို့လို့ဘုန်းကြီးတို့မာဂန္ဒီသုတ်ဆိုတာမှာတရားများကြီးပဲမာဂန္ဒီသုတ်တံမှာမြတ်စွာဘုရားကိုရောမြတ်ကအာရောကြပရမလာပါ စလုံးလေးအများကြီးဟောတာပေါ့လေနိဗ္ဗာန်ံပရမံဒုက္ခံပေါ့ဒါဟောတော့မာဂန္ဒီပရိပိတ်ကအာဟုတ်ပြီ
hobby. Aramja Paramalava, Anakinini, Amyasundola, Jok Anakin, Nivan and Paramaluka, Anakin, Amyasun, Nivan, Jok Yavi, you are the Lotap Yor. Hey, Bagani. Ari Aramja Paramalava, Nivan and Paramaluka, and you go, make Javu the last Shiroga. Javu, Yomaka, Pale, Babu, the Jodo, Vida, Jama, Jive, the Dubiore. Magani Doma, Magani Parvaika, shout. Erobayashin Gura Miaga, Maymare, Era, Kadaba, Miaso, Baya, Hodware, Deyagua, Kadaba, Miaso, Baya, Hodware, Deyagu, Kadaba, Baya, Horo, Mude, Dave, Ma, Bionian, Dave, Jubilo, Middle Bonariga, Middle Wira, Janego, Tetara, Sofia, Jambiopia. Araja Brahma Lava Mamyasa Vaya Suluro Muyenga Kilida Yoga Kena Yora Kosa Jauba and Yoga Kena Yora Mho Kilida Yoga Genoma Babile Amya So La Ari Amya So La Jaroma Babile Amya So Sure Neva Ya Da Gwense Lutwara Erago Duga Dege Jama Yigonago Araja Brahma Lava Sopiro Maganiga, Bayago, Ninja, Toda, Bayaga, Edima, Shimbia. These are guys got about Bayaya, Zagawa, Milo Bonariga, David, Jonian, Lambido, Milo Bidding Janego, Tedara, Bayaga, Yang Shin, you are Magani Doma, Diribe, Ship. Edit all break that you solo daga. Yabo Daye, Tidana, Dogma, a long popular pite, Sagalong Lady, you be the Rodri Balojale. Duro Jenny Rema, Tit Taja, eh? And as a whip, but the nurse of its long, popular Pshilolo, Bede, Wida, Chanema, Yonida. Taken it poly, knees and knee jar, see the lambe, Mamshi. Erilu Pippa. Erilu Gudima, Pinya Sure, a Bangma, Nasa Vaya Sulure. Hey, Pinya Sure, Dibe, Miljozan, Dina Sure, Dibe, Jozan Sura, Dona Nanaga, Babe, your name. Salole, Diva, eh, Dibe, Jesu, Madiva, Uso, Bido, Wonkan Dwara. Elima, Nasa Viaga, Sula Dila, Mahavila, Mizima Dila. Dila, those in with Jerwin, Biore. Pinya Sure, a Baima, Leve. Ela Ubadana Nyan Sevani the Kwado Ela Abinyan Chauba Damaba Sheba Bridami Danyan Leva Menyan Leva Bunyan Leva Kono Avizi Pyoba Dina Digani Bunyu Brida a dread dog Bunyuga Delauji Pyobu Malogu Bunyu Jojina Gado Ludari ye Nisim Bawa a dread lu ade Dilade Binyababe Nizin Bawama Luni Rale Dina Chippe. The cha a yen needy below me oka a yen ni me boga a yen ni. Balaube be zone easy gamu poly. Mental resources poly. Sit down there but that a yen ni bioye era lumwebe. Ero sit down there but that a yen ni ma a dinya. No, just a baby or a pinya. Pasura Adizibe, Nyaga, Dida. Pasura Salonega, Adizilu, Mata. Nyaga, Dida, Nalega. Pagari, Na. Nyadiza, Nadidi, Benya, Soyena, Sharavangarori, Nalega. Adizigliya. And if this is this Zurago, Jerome Boyo, Boyoja, no? Go ye, Chiviaga, Nizabemia, tell them that she did Dikurema. Era lady, what this is, Dahaka Pinya Sip. Eh, Bobido Hala, Nizem Bawama, Poly on Buyaya. Go, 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 Miji Poly. This is Divoya and Draga. Nadi Bale, what I am, Nabale. Go, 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 the Gavila. Go, Poyinuba, and you let Sujava, the Bale Mama, Microphone, Kang Biro, Yazavia, Sagari, Pian Bio Pianida. Yes, Biora Mure at the Piambio Piani. Ella go where Babiola is the Yao Homi Bo, the Margarita Bo, the Mocha. The Yao Hora Mova, Paya Hora, Piambiora. Redo look. Ella
what I am nga ba le so ye bhunya nga na le I am dhamma preacher nga tiao bhunyi that right understanding dhamma ditthi ba tabe si le re lu ga le nga tabe si le re lu lo a da ko bwa ko na le myo daw wa ga le be nga myo daw wa me lo ko bwa ko na le tabe si le re lu ga myo daw wa sait pao pi lo myo daw wa tabe si le re lu niya yao yin na a da pye si ya ba lo pye daw ပြောတော့ကဒီပဲစီးပြန်ပြီးတော့အမိုက်ပုံချုပ်အမိုက်ပုံချသွားဖို့မလို့အဲ့တော့ဒီပဲစီးလဲတဲ့ကောင်ကလဲဟုတ်အိုင်အမ်ငါပါလေငါဒီပဲစီးလဲသမားโอเคသမားရေးကြီးဒါမှငါဆိုနားလေတာအိမ်မနေမဲ့ဖို့ဒီခဏလေးထားလိုက်နော်အေးငါဒီပဲစီးလဲတယ်ဆိုဘွဲ့အိုင်အမ်ငါဘယ်နားမှာလဲငါဘယ်မှာရှိသလဲဆိုတော့ဒီပဲစီးလဲတဲ့လူကအမိုက်ပုံနားမှာရှိရမှာပေါ့ အဲ့ဒါမှမဟုတ်ဘဲနဲ့ခုလိုရွှေပလင်မော့တပည့်စီလေးတွေလိုရောက်နေလို့မဖြစ်ဘူးလူနဲ့နေရာနဲ့မှန်ရမှာသမာဓိကကိုယ်နေရာကိုအမှန်သိရနောက်တတိယအချက်က what I have to do ငါဘာလုပ်ရမလဲပူပြီးအရေးကြီးတယ်အဲ့ဒါကငါဒီတပည့်စီလဲတယ်ငါဒီတပည့်ပုံနာမှာရှိတယ်ဒါဆိုဘာလုပ်မလဲ ไม่จုံးเหมโอเคถ้าสุติกองบาไม่ปุญญ์นี่ตันชินตัวตะเวสีเลเนี่ยดูก็ชวยเปลี่ยนหมอตัดแทงพี่แล้วญูรองค์ใส่ป๊อกเลยเนาะพี่ว่าเอ้อล่ะนี่ก็หละปริตตะเดตาอุปมากะเลบาเว้ยเจ้าบุญนี่ก็เลยงาบาเลยเจ้าบุญนี่งากุเป็นมาชื่อตะเลยชวยเปลี่ยนหมอมาถ้าสุบาลูกอ่ะมะเลยบาลูกอ่ะมะเลยไม่ชินสุรุผิดมะไม่ชินสุรุจะชินหมอตัว ဟုတ်လားလူမှန်နေရာမှာအဲ့ဒါလေးတွေကပရိသတ်ရဲ့ဘာလဲဆိုရင်ဘေးစစ်အကျူကေးရှင်းပါအခြေခံပညာအဲ့ဒါကိုအလုံးစနစ်ကြသင်ကြားနားလည်လို့ရှိတာပညာတက်အဲ့ဒါတွေတတ်စရာသင်ရာတွေဘဝမှာအများကြီးပဲတဲ့လောကောတတ္တနာမှာစေတော့အဲ့ဒီလိုပညာတွေတတ်ပြီးအာတကယ်ကြီးလဲတဲ့လူလည်းပဲ သူဘဝသူ့နေရာသူသိပြီးတော့သူအလုပ်လုပ်တယ်မြို့တော်ကလည်းသူ့နေရာသူ့ဘဝသူသိပြီးတော့သူဘဝသူလှုပ်လှုပ်တယ်ကြံတဲ့လူတွေလည်းအားလုံးပေါ့လေသို့တော်လည်းအဲ့ဒီပညာတတ်တဲ့ပုဂ္ဂိုလ်တွေဟိုဘက်ကသီလမရှိခဲ့ဘူးဆိုလို့ရှိရင်ဘယ်လိုနေမလဲဒါသီလဆိုတာကိုကျင်းကျင်းလေးပြောရင်နှစ်ခုပါရှောင်ရတဲ့သီလမျိုးရှိတယ်ကျင့်ယူရတဲ့သီလမျိုးရှိတယ်ဘယ်နှမျိုးလဲ ရှောင်ရမယ်ကိစ္စတမ်းမြစ်ထားတဲ့ကိစ္စတွေကိုရှောင်ဒါမလုံးနဲ့ဒါမလုံးနဲ့ဒါမပြောနဲ့ဆိုရင်မလုံးနဲ့မပြောနဲ့ရှောင်ဒါတိလဒါလုံးချာဆိုလို့ရှိရင်လုံးကိုလုံးလိုက်ပရိသတ်ကြီးဒါလည်းတိလလုံးရမယ်ကိစ္စကိုမလုံးဘူးဆိုလို့ရှိရင်ဒါလည်းတိလပြက်တာမနေ့ရှင်းနိုင်ရုံတက်ပါဆယ်နိုင်မှတက်လာအဲ့ဒါတိလပြက်ဟုတ်လား ညနေ၄နာရီရုံးစင်းမှာနှစ်နာရီလောက်ကစင်းသွားတယ်ဆိုရင်ဒါဒီလောက်ပြက်တနေ့လူအလုံးလုံးချင်းဘယ်လောက်သမ္မတ်ထားတယ်လဲ၈နာရီသမ္မတ်ထားနော်မနေ့ရှင်းနာရီ၉နာရီတည်းအရမဟုတ်ဘူး၁၇နာရီလောက်မှတက်လာနေ့လည်းနှစ်နာရီလောက်မှပြန်စင်းသွားတယ်ဆိုတော့၄နာရီလောက်ပဲသူအလုံးလုံးသွားတယ်၄နာရီလောက်ကအလုံးမလုံးဘူးဆိုလို့ရှိရင် လာစာဒုတ်တဲ့အချင်းကြတော့ကြုတ်ပြတနေ့၄နာရီပဲအလုံးလုံးလို့လာစာတဝက်ပဲယူပရစေတဝက်ကအလုံးမလုံးလို့မယူပါဘူးလို့ဘယ်သူမှမနေဘူးယူသွားကြဆိုတော့အလုံးမလုံးတဲ့နာရီအတွက်ယူသွားတဲ့ပိုက်ဆံငွေကြီးဝတ္ထုလာစာတရားတော်နည်းနဲ့ယူသွားသလား မမေးပါဘူးမမေးပါဘူးအာရိဏဒါနာဝရမဏိသိက္ခာပရံသမာဓိယမိကိုဒါစီစစ်ကြည့်တာပါနည်းနည်းလေးစီစစ်ကြည့်တာအဲ့ဒါဆိုလို့ရှိရင်ခိုးွက်တယ်ဆိုတဲ့ကိစ္စကပေါ့စင်လေးနဲ့ဘာတွေနဲ့ဟာလာတန်တွင်တွေနဲ့သူများအိမ်ဖောက်ပြီးတော့ခိုးမှခိုးတယ်လို့မဟုတ်သေးဘူးလေဟုတ်လားအဲ့ဒါအချင်းကိုနည်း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 ခိုးနေတာဟာလည်းပဲ ပစ္စည်းကိုနည်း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 ခိုးနေတာနဲ့မတူပေဘူးလားလို့မမေးပါဘူးနော်မမေးပါဘူး
ဒီလာဘိုင်းမှာအဲ့ဒါအသေးစိတ်ခါဟုတ်လားအဲ့တော့ရောင်းအားလုံးပဲဟုတ်လားဒီဒီလာကမပြည့်စုံဘူးဆိုလို့ရှိရင်ဟိုဘက်ကပညာဘယ်လောက်တတ်တာအင်းညာရိသိတ္တံပြီးတော့ဒီလာမပြည့်စုံဘူးဆိုလို့ရှိရင်ညာဆိုဘုရားရဲ့သာသနာတော်မှာမြတ်ဗုဒ္ဓရဲ့သာသနာတော်မှာလည်းပဲဒီလာကင်းပြီးတော့ပညာသာတတ်တယ်ဆို ပညာကင်းပြီးတော့ဒီလာပဲပြည့်စုံတယ်ဆိုရင်သာသနာတော်မှာလည်းပဲဟဲ့လားဒီပုဂ္ဂိုလ်ဟာနှစ်ခုမပြည့်စုံတဲ့အတွဲကြောင့်ကြောင်မြောက်တဲ့ပုဂ္ဂိုလ်တယောက်မဖြစ်နိုင်လူလောကကြီးမှာအဲ့ဒါပို့ပြီးတော့အရေးကြီးတယ်တခါတခါကျတော့ဒီလက်ဆိုတဲ့အပိုင်းထဲမှာပြိဿယီစေနှလုံးကိုနူးညံ့သိမ်မွေ့စေတဲ့မေတ္တာတရားတို့ကရုဏာတရားတို့ဆိုတာလည်းပဲအဲ့ဒါပါသေးတယ် ပန္နလိပါဒဝေရမဏိဆိုယုံနဲ့သူကမပြီးဘူးပြိတ္တိုင်ပတ်ခြင်းနဲ့စိတ်ကိုကင်းသွားအောင်နှိမ်နှဲနိုင်မှဓမ္မကောင်းပါဘူးတတ်တော်မသဘူဒေါသကနေစဉ်တောင်းကျနေလို့ရှိတယ်ဒီပုဂ္ဂိုလ်ဟဲ့လားကရိတ္တကိုကျင့်တရားကောင်းတယ်လို့ပြည့်စုံမဆိုးနိုင်တမ်းမှုတော့မဖြစ်ဘူးပေါ့လေစိတ်နှလုံးပါဖြစ်နေလေကြံတန်းတယ်အာရိဏတဏဝေရမဏိ ဟုတ်တော့မခိုးဘူးဒါပေမဲ့လောဘကဟိုကတွေ့လေလူချင်းဒီဟာတွေ့လေလူချင်းအဲ့လိုဖြစ်နေဘုန်းကြီးတခါကြားတာလေးပြောမယ်မြေမမမဟုတ်ပါဘူးဘုန်းကြီးကြောင်းပါပါဘုရားကနေမှာဘုန်းကြီးကကိုယ်အခန်းလေးနဲ့ကိုယ့်အကိုစာပတ်ကိုယ့်အခန်းတကန်းနဲ့ဘုရားကန်းတကဘုရားကန်းကူးတဲ့နေရာလေးမှာတကားရှိတယ်တကားပါကလေးကိုလိုက်ကလေးကြတာအပြင်ကလူတွေဝန်တာထွက်တာကိုကြားနေရဘုန်းကြီးဘုရားကမှာရှီဟုံးဘုရားတွေတောကျူ
เบญจะติญญะโตมหาธรรมดาสุปอล่ะฮ่าละเมนโซปิ๊ดโตตินโตติญญะงาบาริเจียมเลยงาจินเซนเปียวซุรอลูอุจีกะไว้ปิ๊ดโตตัมมะเปเลเดเมนโตจิอัตเตจินเซนเสบาเมนเซนเตยาเสบาฮ่าเมนโตเจบาจิโมตัมมะเปเลอุจุกันลูรีเลเวตัมมะอุมะเจเมสิกันเนาะ ဘာသာမှာမလဲဆိုတော့ပါဏာတိပါဒဝိရမဏိစာရှိတဲ့၅ပါးကမ္ဘာဥက္ကအစည်းအဝေးကြီးမှာသဘောတူပြီးတော့လောက်ကြအဲ့ဒါကမ္ဘာတည်းရည်အသီးသီးရှိကြတဲ့လူသားတိုင်းအတွက်မရှိမဖြစ်တဲ့ဒါခြေခံစီးမြဲမယ်ယူနီဘာဆယ်လောဘယ်တိုင်းကဘယ်လူမျိုးမဆိုဒါကျင့်ကောင်းအဲ့ဒီတော့အချုပ်ကံတဲ့လူတွေကဘယ်လောက်ကျင့်လဲအချုပ်ခံတဲ့လူတွေက အောက်ကျုပ်တဲ့မင်းအောင်အာကျင့်နည်းနည်းကျင့်တဲ့လူကအကျင့်များများကျင့်တဲ့လူကိုမောင်မြတ်တယ်လို့အဲ့ဒီမှာကဘာဥကသတ်မှတ်ကြမင်းရဲ့တရား၁၀ပါးခတ္တိယောသေတောဇနိတသမိန်ရေခေါတပတိသာရိနောအမျိုးကိုအပြတ်ထားစကားပြောကြဆိုလို့ရှိရင်ဟေးမင်းမျိုးကမြတ်ဆုံးပါကွာတို့မင်းမျိုးတွေပါဖြစ်လဲမင်းရဲ့တရား၁၀ပါးရှိတယ် ဘုရားမင်းမျိုးတော့ဟေသောနတန္တသေမျိုးပါမျိုးလေပုံနာမျိုးယမနာယမနာတွေကသီလမရှိဘူးလားရှိတယ်ဘာလဲသီလပြောဆိုတော့စလုံးမပြောတတ်တယ်သီလအကြောင်းပြောနိုင်ရဲ့လားပြောနိုင်ပါဘူးအေဒါကြောင့်ပရိသတ်ကြီးမင်းရဲ့တရား၁၀ပါးနဲ့ဖြစ်ပွားလာတဲ့မင်းကြီးဘာဖြစ်လဲအမျက်ဆုံးဆိုပြီးတော့ဘုရားကဒါပြောတော့အမျိုးနဲ့စကားပြောတော့လည်းပုံနာအောက်ရောက်သွားတယ်နော် ခတိယဆိုတဲ့မြေမျိုးကအမျက်ဖြစ်သွားတယ်။နောက်တစ်ခါပါဆက်ပြောတော့ဆိုတော့ဝိဇ္ဇာစရဏသံပန္နောသောတိတော်ဒေဝမာနုသေ။ရောအရှင်သူသည်ဝိဇ္ဇာစရဏသံပန္နောဝိဇ္ဇာစရဏနဲ့ပြည့်စုံ၏။ဘေဒယိပါနေပါနဲ့ပြည့်စုံ။သောတောဝိဇ္ဇာစရဏနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သည်ဒေဝမာနုသေလူတွေနဲ့တည်းပဲထဲမှာပဲဖြစ်ဖြစ် သစ္စာတရောအမျက်ဆုံးပါပဲရဲ့လားတထနလူရောဆရာမြတ်တော်မူသောဘုရားသခင်ညို့သည်ဝါစကရုဏာရှိရှုဟောပြတော်မူခဲ့ပါပေသည်။ဝိဇ္ဇာစရဏနဲ့ပြည့်စုံလို့ရှိရင်ဘယ်လူမျိုးမဆိုအဲ့ဒါအမျက်ပဲ ကတိယပြမနာဝေသသုဒ္ဓသမဏပြမနာဘာလူမျိုးမဆိုမရှိမဖြစ်တဲ့အရေးချင်းကဝိဇ္ဇာနဲ့စရဏဝိဇ္ဇာဆိုတာအသိပညာပါပဲမြတ်စွာဘုရားအလေးလေးဆိုပရိသတ်ကြီးပြီးပါတယ်ဝိဇ္ဇာ၃ပါးပုဒ္ဓအစရဏ၅ပါးဝိဇ္ဇာစရဏသဗ္ဗံနောပြန်ဖတ် အဲဒီတော့လောကတခွင်လုံးမှာအမျက်ဆုံးပုဂ္ဂိုလ်ကိုပြောလိုက်ရင်ဝိဇ္ဇာစရဏသံပန္နဖြစ်တဲ့မြတ်စွာဘုရားလူလောကကြီးနဲ့ကွန်မွန်ဖြစ်အောင်ပြောမယ်ဆိုလို့ရှိရင်အားလုံးနဲ့ဆိုင်အောင်ပြောရင်လည်းပဲဝိဇ္ဇာဆိုတဲ့အသိပညာစရဏဆိုတဲ့အကျင့်တရားအသိလည်းရှိတယ်အကျင့်လည်းကောင်းတယ်ဆိုရင်ဘယ်လူမျိုးဆိုဘာဖြစ်ပြီလဲမြတ်ပြီပဲ အသည့်လည်းမရှိဘူးအကျင့်လည်းပြတ်တယ်ဆိုရင်တော့ဘယ်လူမျိုးမဆိုညမ်းပြီပဲဟုတ်လားတေဘုန်းကြီးတို့ဟိုတထောင်962ခုနှစ်တုန်းကတပါအေအပရဂေါရံတော်မှာဖွင့်လေးတဲ့သံဃာတက်တူမှာကျောင်းတက်ကြအဲဒီတော့ကဘုန်းကြီးတို့စိတ်ဓာတ်ရည်ရနဲ့ပတ်သက်ပြီးတော့စာအုပ်တော်ကိုစာအုပ်ဖေးအောင်လာသင်တယ် ပါလဲလို့တော့စာအုပ်ကလေးကပုရှင်တူသဖန်အဲ့ဒီစာအုပ်ကလေးတွေမှာဆောင်းမတပုတ်ပေါ့အနောက်တိုင်းကလူတွေရေးတာပဲစာလေးကတူတူလေးနဲ့သိတာကြီးအတော်ကောင်းတယ် Character is a poor man's capital ကိုရင့်တရားဟာစင်းရဲတဲ့ပုဂ္ဂိုလ်များ၏အရင်းအနီး အကျင့်သီလသည်ဆင်းရဲတဲ့ပုဂ္ဂိုလ်တို့ဤရှင်သျောခါပြီးပါရဝဲကုရိကျင့်ရသတိသာသည်
ဟိုတော့ကမူလာတန်းဖတ်စာမှာပါတဲ့လင်ကဗာရဏမီတတိယရဇဏအဲ့ဒီစာအုပ်ရှားပြီးပြန်ဖတ်နော်ကျန်ညွှန်းနေပြီပါဟဲ့ဘာဖြစ်လို့ဂရေရှိစေတတိယတောင်းစားဖြစ်တဲ့ဇာလန်ရှိတယ်နော်ဓမ္မပဒမှာလည်းပါဘာဖြစ်လို့ဂရေရှိစေတတိယတောင်းစားဖြစ်သွားတယ်လဲလို့ဆိုတော့အဲ့ဒီပြည့်စည်အရင်နေပြုတ်တာဟာကိုရှင်တရားဆိုတဲ့အရင်နေပြုတ်လို့ပဲ ဘာပြောလို့ကိုရှင်တရားပါဘုရားအေးအကျင့်ပြည့်တဲ့အတွက်ကြောင့်ပစ္စည်းတွေမွဲသွားတယ်။အိုးကျွတ်တည်တဲ့ခုအရင်ပြီးပြီးပြဖတ်ကြည့်အောင်ပေါ့အဲ့ဒါလည်းမူလာတန်းဖတ်စာပြန်ဖတ်ဟုတ်လား။ကျွတ်တည်လေးတကောင်အရင်နေပြုတ်ပြီးတော့မီလီယံနာတထေးကြီးတန်းကျွယ်တထေးကြီးဖြစ်သွားတဲ့လူတယောက်အကြောင်းလည်းပဲမြင်ရ။ကျွတ်တည်ဟာတကယ်အရင်နေမဟုတ်ဘူးလို့ကရိတ္တကိုရှင်တရားပါအရင်နေပဲ။ ပြောတဲ့ခါကျတော့မျက်စိနဲ့မြင်တာကြည့်ပြီးတော့ဒီကောင်သတိပေးတာဘာရင်းကြီးလုတ်ကလေးကျွဲပေလေးတကောင်ရင်းပြီးတော့ကြောင်ပေါ်တဲ့အိမ်သွားရောင်းတာကစပြီးတော့သတိပေးတာပဲဗောဒီလိုပြောမှာမဟုတ်ဘူးကရိတ္တာနဲ့အသိဉာဏ်ဟုတ်လားအကျင့်နဲ့အသိမှန်တယ်ပါအဲဒီကြောင်တွေပေါ်တဲ့အိမ်ကျွဲသေးသွားရောင်ရတဲ့ပိုက်ဆံအကုန်အရေးသောက်ပြည့်မဲလုတ်လဲနော် အဲ့ဒီတော့သူကအဲ့လိုမလုပ်ပဲနဲ့တပည့်တွေတူပေါအောင်လုပ်တာတွေကြောင့်ဘီလီယံနာဖြစ်သွားအဲ့ဒါကြောင့်မြတ်ဗုဒ္ဓရဲ့ဒေသနာတော်တွေဟာကြားလိုက်ပြီဆိုလို့ရှိရင်အိဋ္ဌသံဒုက္ခသံသိကြီးလွှမ်းနေလို့ဆိုပြီးတော့အနောက်ဘက်တိုင်းကြီးကလူတို့ချုပ်ကစိတ်ငြင်းစရာတော့ကောင်းတယ်ဗျာရှင်များတို့တရားနာစိတ်ချမ်းသာမလို့နားထောင်ပါတယ်အိဋ္ဌသံဒုက္ခတယ်ဆိုတော့ဘယ်စိတ်ချမ်းသာစရာကြီးတ
ตอนนั้นก็ตีตัวเนี่ยปริตัยตอดบาติสัจจิเนี่ยไม่ผู่รอไม่อยากผู้ยาตัวไอ้บุญนาตอดบาติไม่ผู่ยอดจะไม่ยอดทางเราอยู่ไม่อยู่ดีกันนี้บ่อยดอกอยู่กันดอกอยู่กันดอกที่อาลุลุญูเตยะลงเนี่ยอะเย็นนี้ล่ะบาเลยสู่ราก็ตีไล่ล่ะบ่อยดอกพุทธันว่าที่บุญนาจอกบ่อยดอกที่อะเย็นนี้กบิเตสระอะเย็นนี้ก็ตีอ่ะล่ะบาเลบาเล ดีละเนาะปัญญาฮล่ะดีละว่าดอกปัญญากูเจ้าเนี่ยปกโกมาปัญญาเลดละနိုင်เลยฮล่ะปัญญาว่าดอกดีละปัญญาตับปิโซยกูเจ้าเลยก้าวละနိုင်เลยกูเจ้าปัญญาตับโพเลยขึ้นเลยปัญญาไม่ได้ยินกูเจ้าเนี่ยปูยเปลี่ยนสีနိုင်เลยฮล่ะ เอราจอนทีละปัญญานะเมตัมปิวะสะนะยิริกังเอกัมเมกายติลุวะตะโกโลอะเมสงอุษาสระทีทีละนะปัญญาทีละปยาบะเวเยโลตัตถะลุณัตโตเสียปัญญาจึงกุโรปยักกาอวะสะกรุณาชิชูโหจะรอมุเกบะเวตะติ แต่ในกองทีละสอดดีดีတော့ตนะตนะปุณณะเนี่ยတို့ကปุณณะတွေတစ်ဖွဲ့လုံးပဲမြတ်စွာဘုရားတန်ကခွဲခွာကြတယ်ခွဲခွာကဏီปุณณะတွေခဝေဝီလီရောက်သွားမှာตนะตนะအရှာကြီးကဘုရားကိုတူတူလေးသူကရှောက်သေးတယ်ဟိုးအရှင်ခေါ်တော့မှာတပည့်တော်ကြီးညိုတာတော့အမှန်ပဲဘုရားဆရာဖြစ်နေလဲကိုးကွယ်ပါ ดาบิเมตะบี้รอเยดีปะวินจิญญีตะคู่ลงกะရှင်พระผู้ไม่จีญโญจักดูพะยะเอ้อล่ะจ้ะตะบี้รอเนยะถันยะดามะล้วยหูเด้สอบี้รอตูรุลีตูก็ชอบดากูมาพ่อเนี่ยเจี๊ยบเปียวเอ้อบาตะคู่กันนี่บาตะคู่วินญาจักเด้สอบี้ไม่ได้ดีเกเกรี่หาดีกะนี่ตะบามาอะยะ เออตุบาวจินตะควยลงก็ไม่จีโญได้ปกปู่ฤจ้าได้มาดีหลูฤเนี่ยเป็นปองติมิแล้วเป็นมวยได้บวชตะเกยนี่ปริตอุสุจีได้มาตะบี้รอก็ถ่ายนี่ตรงโคตรมะพุทธะก็ชะช่อไล่ตะบี้รอก็ถ่าพี่รอชิโคผู้ไม่ผิดไหนผู้เบี้ยไม่จีญเลยหลูฤจ้าได้มาตะบี้รอเตียวได้ก็จีโญพี่รอถ่าชิโคไล่ ผู้กองนี้ก็อกုံลงอ่ะตะบี้โหลก็ซี้บัวยีเนี่ยอัจจไกลละบาละญาณละไม่ပြောไหนเอ้อถ้าจังพูดโหลตะบี้โหลโดเนี่ยอันดัสตุลุกทายอ๋อน้าเลยหมู่เล่ป่ะเอยหลุอุจีเด้มาตะบี้โหลถ่ายนี่ตรงอศีพญาช้องตาได้อาคาตะบี้โหลนี่และอุคคลีชีหยงเป็นชีปะชีของอินเดียญิงจิมูก็และอุจีเนี่ย ไอ้นี่โหลเล่อุกขลีชี้ปะไล่โหลสิเห็นดินบุจจะดุจจะตะดองจะเรดะเบนปะทีจึงงาบ้านเนี่ยชิคูเรโหลหมัดปะพะยาพะยาก็เลยโอเคหุบดีอะเกยนี่เล่อุกขีโหยันตะคาตะคาอขွင့်ไม่เลยอไม่ตอรู้พะยา ခေါင်းပေါင်းထားတဲ့ခေါင်းပေါင်းလေးတပည့်တော်ချွတ်ပြလိုက်မယ်ခေါင်းပေါင်းလေးချွတ်ပြလိုက်ရင်နှစ်ဖူးကြအောင်ဥချရဲလို့မှတ်ပါဗျာထိုင်ရတဲ့ကိုထပြီးတော့ဥချရဲလို့မှတ်လိုက်ပါအေးငါမှတ်ထားမယ်ဗျာဘောတူချရဲပုံပုံရှုရှုကိုယ်ဝင်ရတဲ့ဘာသာကြီးတပါးတယောက်ဗျာလည်းဒီလိုလိုက်ခေရောအကယ်၍လမ်းမှာဆုံရတယ် တပည့်တော်ကမြင်းရထားစီးသွားတယ်တအုပ်ကြီးသူ့အချမ်းအရံကနောက်ကသွားလိုက်ရတာ900ပါဆရာလေးဘုံနာဝေဒကျန်တဲ့အဲ့လိုလူတအုပ်ကြီးနဲ့မြင်းရထားစီးလို့လာတဲ့ကလမ်းမှာဆုံပြီးလို့ရှိရင်လေယထာဘောကဆင်းပြီးတော့ဥချရမှာဖရယူသေးတယ်ဆိုတာအဲ့ဒါယထာဘောကဆင်းပြီးတော့ဥမချနိုင်ဘူးဖရနောက်ကလူတွေကတပည့်တော်ကိုဝိုက်တွယ်ကြမှာအဲ့တော့တပည့်တော် ยถาบอกก็นี้พี่တော့ตะบี้တော့จิ่นนังကလေးမြောက်ပြလိုက်လေမြင်းမောင်းတဲ့จิ่นนังကလေးအဲ့လိုจิ่นလုံးလေးမြောက်ပြလိုက်လို့ရှိရင်ရှင်ဘုရားတပည့်တော်ကိုလေတယုတ်တသိရှိခိုးတယ်လို့မှတ်ပါဘုရား
ชิโกเรอธิมันเนี่ยปริตัยเนี่ยบาเหมี่ยวป่ะเจ็งลงเหมี่ยวป่ะเนาะเอ้อมันมาพี่แล้วย้ายတော့มั้ยเนาะไม่ทันน่ะอะแกยิ่งเจ็งลงเหมี่ยวลงเนี่ยตะบี้တော့ก็อ้าไม่อยากเสียบุยะถาบวกก็ซึ้งพี่တော့ญีจี้มาชิโกเรอธิเป็นမျိုးกูป่ะเจ็งยิ่งตะบี้တော့เด้ซ้อมน่ะเด้ทีกูยกไล่มั้ยเผีย ทีกลีโกยกเด้งไล่ด้วยชื่อจะทาบอกก็เส้นมีจี้มาชื่อโคบีโลมัดป่ะเผียทิ้งอมัดนี่ลุบพี่แล้วตบอดูได้เผียก็เลยเอเอเมอธิอมัดนี่กูเมเนี่ยงาเป็นน้าเลยสิเนาะตูญาติไม่ติสิเนี่ยเผียก็ไม่ပြောหรอกดาตะบงนี้ပြောอ่ะเอริโลตบอดูพี่แล้วตั้วจ๋าเลยยานอกลั้นตุ่ยไล่ตุ่ยไล่ยะทาบอกก็สวยยังพระกุรุเมียกูอยู่ติเป้โหบาเล่มล่ะ เจ็งลงเหมี่ยวญีจีเซนชิโกโกทีโกยกเหยลูอุ้งจีเนตุนีนีรุปะยาโกเมียะโลชิเยยาชินโกรอเมียโกชิโกโกบาลุเอปะยาโกรอเมียโกชิโกโกขาวมองชั่วเปะไทยาก็ถะเลยซื้อเดธีมาเนแลอุ้งฉีไลเอระลောက်เนเวต้อนะตนะปุงนา ตระหนักกุฏีพี่တော့พุทธภาษาผิดต่อแล้วเวปုံลิ้วพี่တော့ဖြစ်ရတယ်พุทธภาษาဘဝနဲ့ပဲသူ့ဘဝခရီးခါနေကုန်ချုပ်ပါတယ်တကယ်လို့ဘုန်းကြီးတို့ပရိသတ်ပေါင်းသူတော်ကောင်းတို့ကတော့ပွန့်ပွန့်လင်းလင်းလွတ်လွတ်လပ်လပ်ဘုဒ္ဓဘာသာဖြည့်ပြီးတော့သီလပညာဤနှစ်ပါးဖြင့်ကိုယ့်ဘဝကိုအရင်အနေပြုနိုင်တာဟာမနုဿတ္တဘာဝမှာတကယ်ဒုံလဘဆိုတဲ့ ยะเกเรตัมโพจี้มาเดอโพธังยรณะอโพธังองค์สาโกยะบีโลกุบวะโกละคัมมังคะไหนจะบาซีโลเปไตต้นมีรอนีกองชุบบาลูยะบวะโกอาลองดุซันดุเตยะลงโกปริตัยตีละปัญญาอีนะญาภิ่ญเม็ดเตไหนจะบาซีโลนีกองชุบไตต้นมาละยะกันอาลองอะญะเวโพไล่สงยะ อิธัมเมปัญญังปัญญังบริญญาณัตตะบริญญาณัตตะปิสสยาปิสสยาหตุหตุอัญญเปยะอัญญเปยะพระตรีโตโตอิอัญญเปยะธรรมทานะธรรมทานะธรรมปูชาธรรมปูชาธรรมตวนะธรรมตวนะธรรมเทศนะธรรมเทศนะอิกาลมุติอิกาลมุติบริญญังอิ ทาวัปปะทาวัปปะขึ้นบาเสรีทาวัปปะดีกาวมุทาวัปปะผู้ต่อพ่อก็ผู้ต่อพ่อก็ช่วยยกลาก็ช่วยยกลาก็ปริตตะก็ปริตตะก็อสปิ้วด้วยทาวัปปะบงต้องเสร็จด้วยบงต้องเสร็จด้วยชิพิญญาสวาชิพิญญาสวามัตตวะอนันตรุอาอนันตรุอาอัญญยมิยะอัญญยมิยะเวงะบากองอิ ဘုသောမြတ်စွာဘုသောမြတ်စွာတတဝါတို့သည်တတဝါတို့သည်ဤကောင်းမှုကိုဤကောင်းမှုကိုကြာတိကြရွေ့ကြာတိကြရွေ့အမြတ်ရရွေ့ဝန်သာကြသည်ဝန်သာကြသည်ဖြစ်ပါစေသောအမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လား